No, ¿vale? Dime, ¿no? ချူတာဇုံဇင်းနှုန်းနဲ့ညာစံနဲ့အင်တာနက်ကိုကြားနေမှာဖြစ်ပါလို့သေးလို့ဒီပတ်မှာပညာသင်လူသူတွေနဲ့ဒီပတ်ကပညာရေးကိုမြန်မာနိုင်ငံအတွင်းမှာပဲသင်ယူလို့ရတဲ့ကျောင်းသားတွေအတွက်အမေရိကန်တက်ကလူရဲ့ပညာရေးစနစ်နဲ့နိုင်ငံတကာသင်ကြားမှုပုံစံတွေကိုဆွေးနွေးကြတဲ့ ISP ဆီမီနာတစ်ခုကိုဂျွန်နစနီယန်ကကနက်အင်စတီကျူမှာပြုလုပ်ခဲ့ပါတယ်ISP ဆိုတာမြန်မာကျောင်းသားတွေ American တက္ကသိုလ်ရဲ့ပထမနေ့နဲ့ဒုတိယနေ့ပညာရေးတွေကိုမြန်မာနိုင်ငံကကွန်နက်အင်စတီကျူမှာတက်ရောက်ရမှာဖြစ်ပြီးနောက်ဆုံးနှစ်ကတော့ကွန်နက်အင်စတီကျူနဲ့ချိတ်ဆက်ထားတဲ့ကယ်လီဖိုးနီးယားစတိတ်ယူနီဗာစီတီယူနီဗာစီတီအော်အယ်ဘနီကောလိပ်အော့ဖ်စတက်ဒန်အိုင်လန်ဒ်ဆလစ်ဘျူရီယူနီဗာစီတီစတဲ့အမေရိကန်တက္ကသိုလ်တွေမှာတက်ရောက်ရမယ်အစီအစဉ်ဖြစ်ပါတယ်ဒီလိုအစီအစဉ်မှာတက်
ပါတယ်။ကျောင်းသားတွေရဲ့ critical thinking, reasoning နဲ့ analytical thinking တွေကိုဖွံ့ဖြိုးလာစေမဲ့ personal အစေးရေးရမှာဖြစ်တဲ့ပြင်အင်္ဂလိပ်စာအရေးအဖက်သင်ချာကျွမ်းကျင်မှုနဲ့ panel interview တွေဖြည့်ဆည်းရမှာဖြစ်တယ်လို့ဆိုပါတယ်။ညီမဒီရပေါ့ application တွေပါတင်လို့ရှင်လဲဟိုဟာတခြားကျောင်းတွေလို့ဒီ set minimum score ဆိုတာမရှိဘူးဘာလို့လဲဆိုတော့ US education system ကို follow လုပ်တဲ့အတိုင်းဆယ်ရက်နဲ့ GCSE ဖြည့်ရတယ်အဲဆိုအမှတ်တွေကိုသူတို့ရဲ့အမှတ်တွေကိုကြည့်ရယ်ဒါပေမဲ့ညီမကဒီအမှတ်ကိုဒီရအောင်အနည်းဆုံးရရမယ်ဆိုတော့မသတ်မှတ်ထားအောင်အဲကြောင့်မလို့ application form တင်တယ်ပြီးရင် personal essay ဆိုတော့ US ကိုကျောင်းပေါ့နော် university ဒါမှမဟုတ် college ကြီးလျှောက်တိုင်းလူတိုင်းကဒီ personal essay ဆိုတာရေးရတယ်ဒီအဲ့ဒါကိုရေးပြီးသွားလို့ရှိရင်တော့ဟိုဟာညီမကသူတို့ဒီခလေးရဲ့ english က level သိမယ်ပြီးသူ့ critical thinking reasoning analytical thinking ဒီ level တွေအကုန်လုံးသိတဲ့အခါမှာဒီတခြားဟိုဟာအမှတ်တရနည်းနေတော့မှဒီဟာတခြားဆာမွေးပွဲမှာစစ်လို့မရတဲ့ဟာရောညီမကစစ်ပြီးသားဖြစ်သွားပါအဲ့ဒါကြောင့်မို့အဲ့ဟာရှိမယ်ပြီးသွားရင်တော့ဒီ entrance exam မှာဆိုရင်တော့ reading ဟိုပေါ့နော် writing ပါမယ်ပြီးရင် math ကတော့ဒီသင်္ချာတွက်ကပါအဲ့ဟာမှအောင်လဲဆိုတော့ interview ကတော့ဒီဟိုဘက်ကလာတဲ့ပေါင်းပေါက်ခိုင်ကိုရိုင်းမယ်ဟို panel နဲ့နေပြောပြီး interview သူတို့မေးမယ်မေးလို့အဲ့အချက်မှအောင်လဲဆိုရင်တော့အကြောင်းဝင်ခွင့်ရပေါ့ဒီ qualification အတိအကျရတော့မသတ်မှတ်ထားပါမယ် English ကိုဟိုရေးနိုင်ဖတ်နိုင်တဲ့အခြေအနေရမယ်ပြီးသွားလို့ရှိရင်ဒီလိုဟို interview လုပ်တဲ့ခါမှာလည်းဖြေနိုင်တယ်ပြောနိုင်တယ်ဆိုလို့ရှိရင်အရင်စပြေပါတယ်မြန်မာနိုင်ငံက Connect Institute မှာတက်ရောက်မယ်နှစ်နှစ်တာကာလအတွင်းကျူရှင်စရိတ်စာအုပ်စရိတ်ပါဝင်ဒေါ်လာ 9,000 လောက်ကုန်ကျမှာဖြစ်ပြီးအမေရိကန်တက်ကတူရီမှာတက်ရောက်ရမယ်ကျန်နှစ်နှစ်အတွက်တော့နေစည်းအပဝင်ဒေါ်လာ 2,000 ခွဲဝန်းကျင်လောက်ကုန်ကြမယ်လို့ဆိုပါတယ်။ပညာသင်ဆုတွေအနေနဲ့ Merit Scholarship နဲ့ Need Scholarship တွေကိုရှောက်ထားနိုင်မှာဖြစ်ပါတယ်။